Eliud Kipchoge ကမ္ဘာအမြန်ဆုံးမာရသွန်အပြည့်တမအခုတော့မဟုတ်တော့ပါဘူးအခုကမ္ဘာအမြန်ဆုံး marathon runners ကဒီ Kenyan လူမျိုးအသက်32နှစ်တာရှိသေးတဲ့ဒီ Sebastian Sawe ဖြစ်သွားပါပြီသူကရိုးရိုးအမြန်ဆုံး marathon runners ဖြစ်ခဲ့တာမဟုတ်ပါဘူးဘယ်သူမှမလုပ်နိုင်ဘူးဒီ impossible task လို့လူတွေသတ်မှတ်ထားတဲ့ full marathon 72 hour သို့မဟုတ်2နာရီအောင်နဲ့ပြေးခဲ့တာပါ that's a world record ပါKipchoge ရဲ့အမြန်ဆုံး marathon record ကသူ2022ခုနှစ်ဒီ Berlin marathon မှာရခဲ့တာပါအဲ့တုန်းကသူ full marathon ဘယ်လောက်နဲ့ပြေးခဲ့တာလဲဆိုတော့2နာရီ1မိနစ်6စက္ကန့်နဲ့ပြေးခဲ့တာပါKipchoge ရဲ့ record ဒီ elite runners တွေအကုန်လုံးကချိုးဖြတ်ဖို့စူးစမ်းရင်းနဲ့ဒီ72 hour ပြေးနိုင်မလားဆိုပြီးအကုန်လုံးက try နေခဲ့တာဘယ်သူမှမရခဲ့ပါဘူးအဲအကြောင်းလဲ impossible task လို့လူတွေပြောခဲ့တာပေါ့နော်အဲ့တော့ဒီ Kipchoge ကိုယ်တိုင်ကဒီ full marathon 72 hour နဲ့မပြေးနိုင်ခဲ့ဘူးလားမပြေးနိုင်ဘူးလားဆိုရင်သူလဲပြေးနိုင်ခဲ့ဘူးပါတယ်ဒါပေမဲ့ तू ကဒီ official marathon ပွဲမှာတော့ 72 hour မှာပြေးနိုင်ခဲ့ဘူးပါဘူး तू ပြေးခဲ့တဲ့72 hour full marathon ဟာတော့ तू ဒီ paces နဲ့ပြေးတဲ့ပွဲမှာရခဲ့တာပါ official marathon ပွဲမဟုတ်တော့ဒီသူ့ရဲ့ record official ဟုတ်တယ်လို့လည်းလူတွေကမသတ်မှတ်ခဲ့ပါဘူးအခုပြီးခဲ့တဲ့ London marathon ပွဲမှာမှဒီ72 hour နဲ့ full marathon ပထမဆုံးပြေးနိုင်တဲ့လူပေါ်လာခဲ့တာပါအဲ့ဒါဘာလို့လဲဆိုတော့ကျွန်တော်ခုနပြောခဲ့တဲ့ Kenyan runner Sebastian Sawe ပဲဖြစ်ပါတယ် तू ကတော့ပထမဆုံးပြေးနိုင်ခဲ့တဲ့လူပါဒီ London marathon မှာပဲ तू တယောက်တည်းမဟုတ်2ယောက်တောင်ပြေးနိုင်ခဲ့တာပါနောက်တစ်ယောက်ကကျတော့ဒီ Ethiopia runners တစ်ယောက်ပါနာမည်ကဘာပါလဲကျွန်တော်မေ့ပါဒုတိယလူဆိုတော့လဲတတိတော့မထားမိဘူးပေါ့နော်ဒီ feeling ဆို Arsenal fans တွေလည်းပို့တော့သိမှာပါအဲ့ဒါကမဖိုက်ရဲတော့စတာနော်မဝုန်းနေအောင်ဒီ Ethiopia runners ရဲ့နာမည်ကတော့ Yomif ဆိုတဲ့လူပဲဖြစ်ပါတယ်သူလည်း72 hour ပြေးနိုင်ခဲ့တဲ့လူပေါ့နော်ဒီ Yomif Kipchoge နဲ့ Sebastian Sawe နဲ့မှာတူညီတဲ့အချက်တစ်ချက်ရှိတယ်ဒီ marathon London marathon ပွဲမှာပေါ့နော်အဲ့ဒါဘာလဲဆိုရင်တော့သူတို့စီးခဲ့တဲ့ဖနက်ပါဟုတ်ပါတယ်သူတို့စီးခဲ့တဲ့ဖနက်ကဒီ Alias Yes အပေါ်ပါဆုံး super racing shoe လို့လူတွေခေါ်နေကြတဲ့ Pro Evo 3ဖနက်လေးပဲဖြစ်ပါတယ်ဖနက်ကဘယ်လောက်ပေါ်လဲဆိုရင်ကျွန်တော်တို့ဒီ100 gram အောက်ပဲရှိရလို့ပြောထားပါတယ်ကျွန်တော်တို့ဒီ US9 အရန်ဟောပေါ့နော်အတိအကျပြောမယ်ဆိုရင်တော့ 97.27 gram ပဲရှိရလို့သိရပါတယ် 97.27 gram ကဘယ်လောက်ပေါ်ပါတယ်ဆိုတာကိုမျိုးလုံးသက်သိမမြင်တာဘူးဆိုရင်ကျွန်တော်ဒီ100 gram နဲ့ရှင်းပြပါမယ်100 gram ကဘယ်လောက်ရှိမလဲဆိုရင်ကျွန်တော်တို့ဒီ normal ကြက်ဥ size နှလုံးရဲ့ weight ပဲရှိပါမယ်ကျုပ် weight ကမသေးချာသေးဘူးဆိုရင်နောက်ထပ်မြင်တာအောင်ပြောမယ်ဆိုရင်ကျွန်တော်တို့ဒီ A နှလုံး battery ၄လုံးအင်းနှလုံး battery ၄လုံးရဲ့ weight တောင်မရှိဘူးလို့ပြောလို့ရပါတယ်တော်တော်ပေါ့ပါတဲ့ running shoes ပါအဲ့လိုပေါ့ပါအောင် Adidas ကဘယ်လိုစီစဉ်ခဲ့တာလဲဆိုတော့သူတို့ကဒီ Evo Pro Evo 3 မထွက်ခင်မှာသူတို့ဒီ prototype တွေဘာတွေလဲထုတ်ခဲ့ပါသေးတယ် prototype တွေဘာတွေထုတ်ရင်းနဲ့သူတို့တိလိုက်ရတာဒီဖက်နှက်မှာ carbon ကိုသူတို့ကcarbon weight လေးနည်းနည်း short ချင်လို့သူတို့ဒီ carbon plate တွေ carbon rod တွေကိုမသုံးတော့ဘဲနဲ့သူတို့တွေဒီ U shape energy rim ဆိုတဲ့ carbon သူတို့ဒီ Pro Evo 3 ဖက်နှက်မှာထည့်ခဲ့ပါတယ်အဲ့ technology ကဘာအတွက်ကောင်းသွားမလဲဆိုရင်ကျွန်တော်တို့ဒီ runner ဆေးပြေးမဲ့ဆိုရင်ဒီ U shape rim ကြောင့်ကျွန်တော်တို့ဒီနူးညံ့ set တဲ့foam တာကို direct ထိတွေ့နေမယ် long run ကြရင်ပိုတိတာမယ်ဒါပေမဲ့ carbon ရဲ့ bounce အားတွေဒီ stability တွေ stiffness တွေကပုံမှန်တိုင်းလဲရှိနေစေမှာပေါ့နော်အဲ့တော့ဒီ Adidas Pro Evo 3 ဖနက်ကဒီ perfect super racing shoe လို့တောင်ကျွန်တော်တို့တွေပြောလို့ရတယ်တိတ်ပြီးတော့ perfect မဖြစ်နေတာတော့ဈေးလေးပါပဲဈေးကဘယ်လောက်လဲဆိုရင်$900ပါဟုတ်ပါတယ်$900ကိုတက်နိုင်လို့ဝယ်မယ်ဆိုရင်တော့လွယ်လွယ်ကူကူဝယ်လို့မရပါဘူးသူကအရန်ရီ300ပဲထုတ်မယ်လို့Adidas ကကြေညာထားတာပေါ့နော်ဒီ Sawe နဲ့ Yomif နဲ့က full marathon 72 hour နဲ့ပြေးနိုင်ခဲ့တာလေးစားဖို့ကောင်းပါတယ်သူတို့လိုမျိုး marathon 72 hour ပြေးနိုင်မှလေးစားဖို့ကောင်းတာလားဆိုရင်တော့တကယ်တမ်းတော့မဟုတ်ပါဘူးကျွန်တော်အမြင်မှာတော့ marathon ကိုအစအဆုံးမရက်မနာပြေးနိုင်တဲ့လူတွေအကုန်လုံးကလေးစားဖို့ကောင်းပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကိုယ်တိုင်ပြေးနေနဲ့တိလိုက်တာက marathon ဆိုတာကျွန်တော်တို့ဒီလူတွေထင်လို့မျိုးခြေထောက်နဲ့ပဲပြေးရတာမဟုတ်ပါဘူးကျွန်တော်တို့တွေဒီစိတ်နဲ့ပါပြေးရတာပါbody က give up လုပ်ချင်တယ်ခြေထောက်က stop လုပ်ချင်တယ်ဆိုရင်တော့မှကျွန်တော်တို့ဒီစိတ်က give up မလုပ်ဘဲနဲ့အဆုံးထိတွားမှာတာ marathon ကအစဆုံးပြေးနိုင်တာပါဒီပြေးတဲ့ runners တော်တော်များများကိုလည်းမေးကြည့်ကြည့်ပါဘယ်သူနဲ့ပြိုင်နေတာလဲဆိုကိုပြိုင်နေတာပါ everybody is running towards something ပါ nobody care about your pace it's you against you runners တွေအကုန်လုံးလဲကိုလိုချင်တဲ့ target ကိုပြေးနိုင်ကြပါစေအဆအဆရာအားလုံးအဆင်ပြေကြပါစေ
ဗီဒီယိုလေးကိုလည်းအဆုံးထိကြည့်ပေးလို့ကျေးဇူးတင်ပါတယ်